बदू माला जो एंशी मा जो ला भी और छा भी और साइलेंस आने ला पे मा सो जो ना बोजो औ जाने मा हो ပုံစံနဲ့ဟုတ်တယ်ကိုယ်တိုင်ရောစက်စက်လို့တနက်ပြန်လို့ထင်တယ်ဗျာအမားတော့ကျွန်တော်အာဒါကိုကြည့်လိုက်တော့ဒါတနက်ကြည်ကြည်ဝင်တဲ့အပေါ်ရပဲလို့ဒါမဲ့အတန်လည်းမကြောက်ဘူးတနက်တန်ဆိုတနက်တန်ကြာမယ်ဒါဆိုင်လင်စာအတန်တိတ်နဲ့ပြင်ရင်တော့မပြောတတ်ဘူးပေါ့လေဟုတ်လားအဲ့ဒါတော့မပြောတတ်ဘူးနှမဆိုတနက်တန်ကိုကြာမှာသူကဖောက်ဆိုပြီးတော့ခင်းဆိုအတန်လေးကြာလိုက်တာပဲအော်ဘသူမှလည်းကျွန်တော်အိမ်ရှိမှကျွန်တော်တို့လာပြီးတော့ชอบอยู่ดีไซเลนซ่าเนี่ยลาเป็ดมาสรจนบ่โจออกซันแล้วบ่ฮู้เอ้ยอ่ะอะญาณนี่เว้ยจนมาซาแผ่นนี่โหลไอ้แท้มาซาแผ่นนี่ทอกสุอปันจาทอกสุเดคริกสุอครังสุอปันนี่จาไอ้เฉยมาจนอมูซมีอ่ะไอ้อเปลี่ยนแบบมาไอ้ปอติโกออกมาดันดันบ่มาตูได้ซาแผ่นเนี่ยเฉยมาครัชสุอปันจาเลยนะเบยอ่ะบ่ไม่ตีไล่เออนาวขณะนี้อ่ะจนฉันเนี่ยมาลงเจอကောင်းလေးရောက်လာပြီအာဘာဥပမာဒီမှာမန်ကွဲနေတယ်ဘယ်တော့ကွဲလဲမသိဘူးအာအကွနာအတန်ပဲလို့အမှန်အပေါက်ဖြစ်သွားတယ်ပြီးဘေးဘက်ကအကြောင်းနေပါဖြစ်ပါအဲဒါခဲထိရလားကြီးစံရလို့ပဲအပေါက်ကအဲ့လိုဖြစ်သွားကြီးစံတော့မဟုတ်နိုင်ဘူးဒါဖန်ဂေါ်လီဂေါ်လီလုံးတို့တန်ဂေါ်လီတို့အဲ့ဒါဖြစ်နိုင်တယ်ဆိုပြီးလိုက်ရှာတော့အဲ့ဒီပေါ်တီကိုအောက်မှာပဲအဲ့ဖန်ဂေါ်လီလုံးတွေတွေ့တယ်တွေ့တော့ဘာဖြစ်လို့ဒီကကျွန်တော်မှန်ကြီးရစတစ်ကာကတ်ထားတယ်စတစ်ကာကတ်ထားတဲ့အတွက်တစ်ချက်လုံးကွဲမသွားတာနှမစဉ်ဒီဆယ်ပေအမြင့်လောက်မှန်ကြီးရ brand ဆိုကွဲပြီးတော့အဲမှန်စားတွေဆင်ပြီးတော့အနေရရှိတယ်အဲတော့စတစ်ကာရဲ့ဂျေဇူးကြောင့်ကျွန်တော်အဲမှန်လုံးဝအောက်ကိုကွဲမသွားဒါမဲ့မှန်တော့အခုလဲရင်တစ်ချက်လုံးပြန်လဲရမှာပေါ့လေအဲ့တော့ဒါလည်းဟိုလုတ်ကြံတာကိုပါလို့တချို့ကကြီးဟာအန်ရရှိတယ်သူလုတ်ကြံပြီသူပါနေဒါတွေကကျွန်တော်လုတ်ကြံမဲ့လူလည်းမရှိပါဘူးသမင်သက်သက်လုတ်ကြံရင်တောင်မှဒီသူသူကဒီသူထိုင်နေတဲ့နေရာဒီလောက်ကိုထိရအောင်အဲ့လောက်ဒီအငင်းအကွာဝေးနဲ့ပြစ်ဖို့ဆိုတာမလွယ်ဘူးကျွန်တော်ချံဝင်းရလဲနေကျေတော့ဟိုဘက်ကနေပြောလမ်းမဘက်ကပြစ်ဖို့ကမလွယ်ဘူးပြီးတော့အောက်ခြေဒါလောက်မှရှိအောင်လူခါတွဲလောက်မှဖြစ်တာအဲဒါပြစ်ဖို့ရမလဲအော်ဒါအောင်ကျော်စဉ်းစားဒါလေးကွာလို့ပါလို့ဟိုတတိတည့်တည့်ပင်တည့်တည့်ဒီကိုခူးဖို့ပြစ်တာလို့ကဲ့ပြစ်တာလို့အဲ့လိုပြစ်ပြီးတော့ညီကြီးလာထောက်ပြီးတော့လာဆင်တာဖြစ်နေတယ်လို့ဒါကျော်ကတော့ဒီလိုပဲတွက်တာအဲ့တော့ဟိုအဓိကကျော်ကဒါပြောချင်တာလက်မစော့ကြဖို့အရေးကြီးရပါလေလက်မစော့ကြဒီလိုရက်ွက်ထဲမှာအဲ့လိုပြဲအကွက်ရက်ွက်တရားလဲလူနေအိမ်ကြီးကအကုန်စိတ်လာပြီကိုကဒီလေးကွာနဲ့ပြစ်လိုက်တယ်ကိုလိုချင်တာဒီမှာဟိုမှာထိတာတနည်းအားအဲ့ထိရဒါမျက်လုံးတို့ပါလို့ထိသွားရင်လူဘွားဆုံးသွားမယ်အဲ့လိုမျိုးကြီးအန်ရည်များတယ်ဆိုတာဟိုဒါဒီလိုပြစ်တဲ့လူဆော့တဲ့လူလည်းသိစေချင်တယ်ဒါကြီးကအန်ရည်ရှိပါတယ်ကိုကြောင့်တစ်ဖက်လူဒုက္ခရောက်သွားတာမျိုးဥမာတစားနိုင်မီးဘုံမြန်လွတ်လို့ပေါ့မီးဘုံလေးလွတ်တယ်လွတ်တယ်ရက်ခွက်ကြမှာလွတ်ပြီမဲ့အဲ့မီးဘုံကတက်သွားပြီးတော့มีกုံนี่ไอ้ตะไอ้บ่จ่ายไอ้ไอ้งอยักกั่วก็มีกုံหลอมมาไอ้ตะบอမျိုးกูก็อเปาะลุบไปแม้ดีหาตะเผ็ดดูอะหมาปิดดูทุกข์ยักกั่วแม้เคสาမျိုးตาโอ้สินจินติ่นเลยอะกูอ่ะไฮเวย์แลนด์มาดีขี้เดะติงกาโอ้กวาเนี่ยปิดตาโหลเลตะตั้นเนี่ยปิดตาမျိုးดาမျိုးดิดาดิก็တော်ๆโหลูจิ่นเวผ่องเปลี่ยนน่ะบ่เลยลูไม่เข้าแต่ลูดิบ่เลยตะเผ็ดดูทุกข์ยักอ่ะสุบิ๊อตะตะปิดเดหาเลยดาမျိုးดิก็တော့อะทูดาဥပဒေနဲ့အရေးယူတင်တယ်အခုဒီလက်စော့ခြေစော့ဒါတော့သူတို့အတိတရားထဲမှာဒီຢာလေးဟာဒါလုတ်လိုက်တာဒီလိုကြီးဖြစ်သွားတာပဲဆိုပြီးတော့မလုတ်တင်ပေါ့အခုဒီမှာရှေးအောင်တေခိတရားဆိုတဲ့ရှေးအောင်ဟိုမှာနေမြေမှာအစိုးရတကယ်ရှေးအောင်ကနေတေချာစနစ်တကျနဲ့ခြံစည်းရိုးတွေခတ်တဲ့မိတိုင်းကြီးဟိုလုတ်ထားတယ်ပန်းမင်းနေတေချာစိုက်တာဟာပန်းမင်းနေနှုတ်သွားပြန်ပြီးမိတိုင်းကမိလုံးလေးခွားနဲ့ပြစ်သွားပြန်ပြီးအဲ့ဒါမျိုးတွေကတော့ဖြတ်လို့ပြစီလုတ်တာတွေကတော့ဒါရန်ဆိုးွားတဲ့ကိစ္စအဲဒါမျိုးတွေဟိုဒါတေချာချီရောက်အေးယူကိုတက်ပါတယ်ဒါလောလောဆယ်ဒါဥမ္မုံလူဘက်ကလည်းဒါမတော်တဆဆိုပြောပဲဒါတတ်မှတ်လိုက်တော့အဲ့လိုအမှုဖွင့်တာပါလေဥမ္မုံဖွင့်ပါဦးဖွင့်ပါဦးဘာဒါမတော်ဆဖြစ်တဲ့ဟာဟိုကျွန်တော်တို့လောက်ကြံမဲ့သူလည်းမရှိသွားဘူးလောက်ကြံတယ်သေးတာကြာပြီပေါ့ဒါဒီကခြေစော့လက်စော့မလောက်ကြဘူးဒါကျွန်တော်တတိပေးချင်တာ
ဆိုရင်ကျွန်တော်အဲ့ဒါကိုအခုဘာမှဖြစ်တော့ဘာမှမဖြစ်ဘူးပေါ့လေဒါကတခုဖြစ်သွားမှာတော့ဆိုရင်တာပေါ့ဆိုရင်ကအာငါမဖြစ်ဘဲနဲ့ဟိုတရားဖြစ်သွားတယ်ငါမိမဖြစ်သွားမယ်ဟိုငါသမီးလေးဟိုခင်သူခါမျိုးဖြစ်သွားထိသွားမယ်ဒါမျိုးတော့ဆိုရင်တာပေါ့လေအဲ့ဒါဒီဆိုရင်စကားတော့ကြည့်ရတယ်ဒါမဲ့လည်းဩပြန်ပြန်ဖြေပြလိုက်တယ်ဩသူခြေစောလက်စောလုတာပဲအလေးလေးအဲ့ဒါဒီမလုတ
အခုကတော့ CCTV တားရမယ့်အနေထားမျိုးတော့ရှိလာပါလေတက်ဖို့လည်းစဉ်းစားနေပါလေဒါလည်း CCTV တက်တယ်ဆိုတာလည်းဖြစ်ပြီးတော့မှပဲကိုကိုပစ္စည်းပျောက်ပြီးဆိုမှပဲသိရအောင်ဟာအဲဒါပဲဟိုပြောဖျားမှလည်းပြိုင်မဲ့ CCTV တွေတက်ထားတယ်အလူကံဘုံဖောက်သွားတယ်ဖောက်ပြီးတော့အလူကံဘုံပေါက်ကြီးတွေ့တော့မှပဲဟာပြန်ကြည့်တော့မှဟာသူဒီလူတွေယူပါဒီလူတွေကဘယ်ရမှန်းလည်းမသိဘူးလို့မှလိုက်လို့မရအောင်အဲ့ဒါရှိတယ်။ဥမာကိုမိုင်းလို့ security ရပါရောမထားဘာလို့မထား။ဥမာဒါ delivery ဆက်တယ်သွားကြ။ကျွန်တော်ကိုမိုင်း security ဆိုတာလုံးကြုံရေးပါညာကျွန်တော်လူမထားခွေးပဲထားတာ။အရင်တော့ကျွန်တော်ခုနှစ်မိုင်မှနေရတယ်ကျွန်တော်ခွေးရအရန်စိတ်ချတယ်။အဲကြောင့်ဝင်းဂိတ်မှာလူသားစားခွေးရှိသည်ဆိုပြီးစိုက်မုတ်တက်ထားတယ်။ဘယ်သူမှမကန့်ရတော့ပြီးရော။တကယ်လည်းကြိုက်တာအဲ့ကော။အခုတည်းအဲ့စိုက်မုတ်တန်ဖြစ်တယ်။သားစားခွေးရှိသည်ခွေးကြိုက်တတ်ပြီမဟုတ်လူသားကဥစားမှာအိမ်မှာခုခွေးမွေးတာနှစ်ကောင်လောက်ရှိတယ်နှစ်ကောင်ရှိတယ်ဩသူတို့လုံလုံရေးရကျွန်တော်ခြံအတွက်သူတို့အခုထားတာခြံအတွက်ထားတာပဲဒါမဲ့လည်းညာတော့အပြည့်ဒီကောင်ကအနောက်မှာပဲအိတ်တယ်ဩစိတ်ချဟိုမွေးကလေးဟိုသူ training လုပ်ခဲ့တာနည်းနည်းလွဲတာရှိတယ်လွဲတာရှိတာသူတို့အမြဲတမ်းအိမ်နောက်ဘေးပဲခေါ်ထားတာပဲဧည့်သည်ကလာနေတော့ဧည့်သည်ဆိုရင်ဒီကောင်ကကြိုက်ပါအိမ်တော်ဘေးပဲခေါ်တာအဲသူညအိမ်တဲ့အိမ်တော်ဘေးပဲအိမ်ရှိကိုမလာတော့အဲ့လိုမျိုးဖြစ်